ွေများဒီဗီဒီယိုပိုင်းလေးကိုကြည့်ရှုနေကြတယ်ဘာမင်းဒီတင်ညာ online တင်နေတင်နေတာများအားလုံးမင်္ဂလာပါခင်ဗျာဒီနေ့ဆက်ပြီးမယ်အကြောင်းအရာလေးကတော့ Adobe Acrobat Lesson 5နော် Lesson 5မှာ number 1အနေနဲ့ပေါ့ရှင်းပြတာလို့ဆိုရင်မိုးရွာအောင်ပြောလို့တဲ့နည်းလမ်းနဲ့နောက်တစ်ခုအနေနဲ့နှင်းလေကြအောင်ပြောလို့တဲ့နည်းလမ်းပေါ့နော်အဲ့ဒီနှစ်ခုကိုရှင်းပြတာပဲမိုးရွာအောင်ပြောလို့တဲ့နည်းလမ်းမှာဆိုရင်အဓိကပြောလို့ရမှာဆိုလို့ရှိရင်ဘာဖြစ်စစ်ဒီဘာလို့ဖြစ်စစ်လက်တစ်ခါကြလို့ရှိရင် color တွေအဓိကကြတယ်ဗောနော်ကိုကိုလက်စစ်လက်တစ်ခါမှာဒီပါဆရာအဓိကဘာကိုကကနနာရှင်းပြတာဆိုရင်ကိုကဖြစ်စစ်ပြုလုပ်တဲ့နေရာတော့တစ်ခုပဲရှိပါတယ် frame ဗောနော် rain face ဆိုတဲ့ဟာလေး ਨੇ အဖတ်နဲ့ဆက်လို့လေမိုးရွာအောင်ပြုလုပ်တယ်မိုးရွာအောင်ပြုလုပ်တာတစ်ခုပဲရှိတယ်မိုးရွာအောင်ပြုလုပ်တယ်ဒါပေမဲ့အဲ့ဒီမိုးရွာအောင်ပြုလုပ်တဲ့ကောင်ကဘာတွေပါဝင်လဲဆိုလို့ရှိရင်မိုးကိုဟိုအညာအောင်လုပ်မလားမိုးပေါက်လေးကြီးကြီးအောင်လုပ်မလားနောက်တစ်ခုနေလဲမိုးလေးတိုင်းတဲ့ပုံစံလေးလုပ်မလားအဲအဲ့လိုမျိုးတပုံကြီးပေါ့နော်အဲ့ဒီမှာဒီကကြတာလားဒီလျှက်စစ်ကမိုးရွာတဲ့အချိန်မှာလျှက်စစ်လက်လက်ခါကြလို့ရှိရင်ရိုးတက်လက်လျှက်စစ်လုပ်လို့ရတယ်ဒါပေမဲ့သူ့ကိုလျှက်စစ်လက်အောင်ပြုလုပ်မယ်ဆိုအဲ့လျှက်စစ်မှာကြွားတဲ့ဒီလင်းနားပေါ့နော်ဒီပြည်ကြီးပုံကိုကြွားတဲ့လင်းနားအဲ့ဒါလေဒီကကြတယ်အဲ့ဒီလင်းနားလေးကိုလည်းဒီအဲ့စစ်ဒီအလင်းအလင်းတွေလုံးတစ်ခါဒီကာလာချိန်တဲ့ခါကျရင်တေချာလေးရှင်းပြလာတယ်ဗောနော်ဒီအလင်းတွေဘယ်လိုမျိုးလုံးမယ်ဆိုတာကိုဒီသင်ခန်းစာမှာတေချာလေးလာရပါဗောနော်တေချာလေးလေးလာဗောနော်အရင်ရည်ကြည့်ပါလေကိုကဗီဒီယိုတစ်ခုကိုဖန်တီးတော့မယ်ဆိုရင်လျှက်စစ်လက်လက်ဒီဇိုင်းကိုဖန်တီးတော့မယ်ဆိုရင်အဲ့စစ်မှာမမိုးလျှက်စစ်လက်လက်ခါကျလို့ရှိရင်မြေတွေပါအဲ့စစ်ရတဲ့လိုမျိုးပဲဒီအလင်းတွေရောင်းပြန်ဟတ်တဲ့သဘောတရားတွေကိုကိုကဖန်တီးပြရမယ်နော်နောက်တစ်ခုအနေနဲ့နှင်းတွေကြတယ်ဒီနှင်းတွေကြတဲ့နည်းလေဒီမှာဆက်ရှင်းပြထားပြပါတယ်သူကအမြန်ကြမလားအများကြမလားလဲဘုံကြီးပဲပြလူပဲပေါ့နော်အနေကြမလားနှင်းကိုအကြီးအသေးလုပ်လာအဲဒီကမှတေချာလေးလာမယ်နော်ကိုကကိုင်လာတစ်ခုကိုကရက်ကူတီးပြတော့မယ်ဆိုလို့ရှိရင်ဒီအဖက်လေးကြီးကလည်းတန်မှုရှိတယ်ပေါ့နော်โอเคအဲဆိုလို့ရှိရင်ဆရာလည်းပြလိုက်ပြီးတော့မိုးရွာအောင်ပြလို့တဲ့နည်းနဲ့နှင်းတွေကြအောင်ပြလို့နည်းနဲ့ကိုဆရာပြလိုက်ပြီးတော့လေးလာကြည့်ကြပါခင်ဗျာဟုတ်ကဲ့များ Adobe Acrobat CS နဲ့ဒီဇိုင်းဆွဲတော့မယ်ဆိုရင်အရင်ဆုံးအခုဆွဲပြပေးမယ်ပြလိုတဲ့နည်းလမ်းလေးကဆိုရင်ဆရာတို့တွေဘာလို့ရမယ်ဆိုရင်ဗီဒီယိုမူနဲ့ composition တိစောက်မှဆိုတဲ့ကြောင့် project panel တွေကိုဗီဒီယိုထည့်လိုက်ပါဒါဆရာ download လေးမှာဒီဗီဒီယိုဖိုင်ပေးထားတယ်ပေါ့နော်အဲ့ဒီဗီဒီယိုလေးနဲ့ဒီမှာဒါ sound ဖတ်ဒီနှစ်ခုလုံးကို open လုပ်ပြီးထည့်ထားလိုက်ထည့်ပြီးတော့ဗီဒီယိုမူဟာဒီဗီဒီယိုကိုဆရာတို့ကဒီဇိုင်းဆွဲမှဖြစ်လို့ဗီဒီယိုပေါ်မှာဒီဇိုင်းဆွဲမှဖြစ်လို့ကြောင့် composition တိစောက်ဆရာမလိုဘဲနဲ့အဲ့ဒီဗီဒီယိုကိုမောက်လေးနဲ့ဖိပြီးတော့ဒီ composition icon နဲ့ကိုထည့်ရမယ်ဒါပေမဲ့ကိုဆွဲမဲ့ဗီဒီယိုကိုရိုက်ကူတဲ့ဗီဒီယိုကတော့ဘာဖြစ်မလဲ AD side တော့ဖြစ်ကမယ်နော် AD 1920နဲ့1080ဆိုတဲ့ကင်မရာ side နဲ့ရိုက်ထားရမှာဖြစ်တယ် Okay အဲ့ဆိုရင်ဒီဗီဒီယိုကို composition icon နဲ့ကိုမောက်လေးနဲ့ဖိပြီးတော့ဆွဲထည့်လိုက်ပါ Okay အဲ့ဆိုဒီလိုမျိုးရောက်ပါတယ်အခုဆရာတို့မှဒါရှင်းပြမှာမိုးရွာတဲ့နီလန်လေးရှင်းပြမှာနော်မိုးရွာတဲ့နီလန်လေးရှင်းပြဖို့အတွက်ကြောင့်မို့လို့ဆရာတို့ဒီဗီဒီယိုပေါ်မှာပဲဘာလုပ်မယ်ဆိုရင် effect ကိုဒီဇိုင်းဆွဲမှာ effect ကိုဆန်းဆွဲမှာတော့ဒီဗီဒီယိုတစ်ချက်တော့ပြီးတော့ဆက်တော့ effect ကနေပြီးတော့ပဲသွားမယ်ဆိုရင် simulation ကနေပြီးတော့ဒီမှာ CC rain phase ဆိုတဲ့ဟာလေးကိုတစ်ချက်ထောက်လိုက်ပါ okay အဲ့ဆိုရင် play ကြည့်လိုက် okay မိုးရွာပါတယ်တို့လားတွေ့တယ်နော်ဒါဆိုရင်မိုးရွာပါတယ်အဲ့ဒီမှာဆရာကမှမိုးဆက်လေးတွေကိုပြင်မယ်ဆိုရင်ပြင်လို့ရပါတယ်ဒီမှာဆို draw ဆိုတာဒါကြတော့မိုးဆက်ရဲ့အများတာပေါ့နော်အများတဲ့ချိန်မှာများအောင်လုပ်ဒါလေးလုပ်လိုက်မိုးဆက်ကဘာဖြစ်ပါလဲဒီဘက်လေးဆွဲလိုက်မိုးဆက်ကမြားပါတယ်နော်အဲ့ဒါလေးမူးဆက်များတာနောက်တစ်ခုနေဒါကြတော့မူးဆက်လုံးကြီးတာဒါမူးဆက်တွေလုံးကြီးတာကိုခေါ်တယ်နော်အမူးဆက်တွေကြီးရာโอเคနော်ဒါကိုကကြတော့ကိုရိုက်မဲ့ဗီဒီယိုရဲ့မူးနဲ့ကာရီတာပေါ်ကိုမူတည်ပြီးတော့တို့ကဘာလုပ်ပြရမလဲဆိုရင်မူးဆက်အများနေနဲ့နောက်မူးဆက်လုံးကြီးသေးကိုတော့တို့ကဘာလုပ်ပြရမလဲပြည်တင်ပြရမယ်ပေါ့နော်โอเคအဲ့လိုမျိုးလေးကိုကိုဖန်တီးရမယ်နော်ဒါမူးရွာတော့ဒီမူးဆက်နော်နောက်တစ်ခုဒီမှာဒါလေးကဘာလဲဆိုရင်ဒါလေးကကြတော့ तू ကမိုးဆက်တဲ့ဒီဟာဆိုရင်ဒါကြတော့မိုးဆက်ရဲ့ဒီဟာဆိုလို့ရှိရင်မိုးဆက်ရဲ့တို့ဟိုကပြောမယ်ဆိုလို့ရှိရင်မိုးဆက်အကြတဲ့ပုံမှာမူတည်ပြီးတော့တို့ကဒါလေးကိုအကြပုံမူတည်ပြီးတို့ကလုတ်ပြရမှာနော်မိုးဆက်များရင်များသလိုနည်းနည်းသလိုဆိုတဲ့အတိုင်းတားရှည်ပေါ့နော်အဲ့လိုမျိုးလုတ်ပြရမိုးဆက်ရှည်အောင်လုပ်မယ်ဆိုဒါရဲ့မိုးဆက်အပေါက်လေးရှည်တာပေါ့နော်โอเคအဲ့ဒီသဘောတရားလေးပေါ့နော်နောက်တစ်ခုနေဒါကြတော့
ဒါကြတော့ဘာလို့လဲဆိုဒါကြတော့ဒီအားကြစပိဘူးဆက်ရဲ့ကြတဲ့အရှိန်အရှိန်ပြင်းအောင်ပြင်းတာနေတာဗောနော်အဲ့ဒီသဘောတရားကိုသူ့ကိုတတ်မှတ်တယ်နော်ဒါလေးက Okay နောက်တစ်ခုဒါကြတော့ဘာလဲဆိုရင်ဒါကြတော့တို့လီတိုက်အောင်လုပ်တာမူးဆက်တွေတို့လီတိုက်သွားတယ်လီတိုက်တဲ့သဘောတရား sound down လေးအဲအဲ့လိုတွေပြောလို့ဆိုရင် sound down လေးမူးဆက်တွေလီတိုက်သွားနော် Okay အဲ့ဒီသဘောတရားလေးဒါကြတော့ဆိုရင်မူးဆက်ရဲ့ဒီ sound တာပေါ်မှာသူကလေအလေဝေတိုက်တဲ့သဘောတရားမျိုးလေးကိုဒါလေးကိုဒီဘက်လေးဆွဲလိုက်သူကလေဝေတိုက်တဲ့သဘောတရားမျိုးလေးဟိုဘက်သွားဒီဘက်သွားဆိုတဲ့သဘောတရားတအတိတ်နဲ့လေးပေါ့နော်ဒါကြတော့မူးဆက်ရဲ့ဟိုအနောက်ရောက်ရှေ့ရောက်အတိတ်နဲ့ကိုသဘောတရားကိုသူ့ကိုပြတယ်နော်โอเคอ่ะสวยอารมณ์มั้ยน้าเลยมั้ยล่ะกูใจนิดแต่กะดาบอมูดีพี่รอกูย้ายกูมั้ยกูวิดีโออีนลงมั้ยดีซ้อมวินกันบอมูดีพี่รอกูอ่ะดีอ่ะนี้ดิกูบาลงอย่างเหมือนเปลี่ยนหาไปได้มั้ยเนาะถ้าเสียแล้วล่ะตะโบริยะอนิเนชินได้ไปกวนกูโหเฉยพี่รอเลยลงไม่เอาละย่าเนาะโอเคเนาะอะนี่มาสวยดีโหมูนี่มูริอ่ะยัวเลยเนาะอะนี่มาสวยเสียมานอกทุกข์เยอะจินน่ะဒါကကြတော့မိုးရွာတယ်ယူယူပဲဒါပေမဲ့တို့လျှက်စစ်လက်တဲ့ဒီဇိုင်းလေးမလုပ်ချင်ဘူးလားလုပ်ချင်တယ်နော်အဲ့ဆိုလို့ဆရာတော်မလျှက်စစ်လက်ဖို့အတွက်အဖက်တစ်ခုယူမယ်အဲ့တော့မှ radiator မင်းနေယူမှာဘာလို့လဲအဖက်ကိုသုံးမှုဆိုရင် solid ကိုယူလိုက်တယ် solid ကိုယူပြီးတော့ make composition size ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီးတော့ okay ပြီးလိုက်မယ်အပြွားရဲ့အဖက်ကနေပြီးတော့ဆရာတော်ပေးသွားမယ်ဆိုရင် generate သွားမယ် generate ကနေပြီးတော့မှဒီမှာ animation generate ကနေပြီးတော့မှဒီမှာ line နဲ့ animation line နဲ့ကိုယူပေးလိုက်Okay as a place လက်တာကြီးမတွေ့နေဘူးလားအဲ့မှာဆိုဆရာဒါလေးကိုဒီနေရာမှာ direction နေရာမှာဆရာ stick လေးကိုယူပြလိုက်တယ်ယူပြီးတော့မှသူ့ဒီဘက်လေးကိုဆွဲမယ်ဒါလေးကိုဒီဘက်လေးကိုလိုမျိုးလေးဆွဲလိုက်မယ် Okay လိုမျိုးလေးဆွဲလိုက်မယ်ဒီနေရာလေးမှာဆွဲထားလိုက်မယ်နောက်ပြီးသူ့ဆရာတို့မှာဒါလေးကကြတော့ဒီဘက်လေးကိုဆွဲရတာလှုပ်ရှားတလားလိုမျိုးလေးလှုပ်ရှားသွားနော်ဒါလေးကလိုမျိုးလေးလှုပ်ရှားသွားနော် Okay အဲ့မှာဆိုရင်သူ့မူရင်းကဘယ်လိုလဲဆိုရင်မူရင်းကတော့သူက0 0ကလှုပ်ရှားအဲ့တော့မှဆိုရင်ဆရာတို့မှာဒီနားတနက်လောက်မှာ indicator ထားမယ်ဒီနှစ်တနက်နှစ်နဲ့ကြာတနက်လောက်မှာindicator ထားမယ်อืมအဲ့တော့မှ indicator ထားလို့ရှင်ဆက်လို့မှဆိုရင်ဘာလုပ်မလဲဆိုရင်တော်ဒီညာလေးမှာ two way motion တစ်ချက်ထားအောင်နောက်တစ်ခုနေနဲ့ဒီမှာဆိုရင် two way motion ထားအောင်ဒီညာလေးမှာ two way motion ဒီသုံးခု two way motion ထားပြီးတော့ indicator ကိုနည်းနည်းနောက်ဆုပ်လိုက်မယ်ဆုပ်ပြီးတော့ဒါလေးကိုနည်းနည်းလေးဒါနည်းနည်းပြီးရှင်းလိုက်မယ်နောက်တစ်ခုဒါလေးကိုဒီဘက်လေးကိုပြီးချွဲလိုက်မယ်နောက်တစ်ခုဒါလေးကိုဒီဘက်လေးကိုပြီးရှင်းလိုက်မယ်ပြီးလျှော့လိုက်မှာ okay အဲ့တို့လောက်ကြီးလိုက်မယ်โอเคดีนาต้ายนาเลยเจอตัวบาเล่สิกก็บาตัวละตัวอลุลุเลยเนาะไอ้นี่มาสุเสียมาดาลิเนี่ยปอตินได้ป่าวลอลอมาทาละโหជីไล่มาวะซอรี่ตั้นวะละตั้นสุตู้ดาลิดิบะซาวด์ดรอนนี่เปลี่ยนทามั้ยลอลอมาเปลี่ยนทามั้ยไอ้ดีนาลอลอมาดาลอมาทาเจบะดาจารอเนี่ยตะโบริยะเลยเสียไล่ช่วยไล่ตาโอเคไอ้ดิตะโบริยะเลยยามเนาะดาดาปิวะลุสิเสียมาสุยดาตะเฉาะกีโบกะอยู่ทามั้ยกัวอินิกรานดิตั้นมาเวဒီဘက်ကဟာလေးကိုဒီနားလောက်မှာထားသားမယ်နောက်တစ်ခုနေဒီဘက်နေရာလောက်မှာဒီဘက်လေးကိုရွှေ့ထုတ်ပြလိုက်လောလောရွှေ့လာပြလိုက်အဲဆိုစလက်စရဲ့သဘောတရားပေါ်လဘူဘောလဲဝါသဘောတရားနော် Okay sorry ကီဘောကူလူဇာကိုပြန်ထောက်လိုက်အောင်ဒီမှာဆရာပြောကြမထိုးခင်မူချင်းဆရာမထောက်လိုက်ရသေးဘူးနော်မင်းတို့မှာဒီညာမှာနော်ထိုးခင်မူချင်းတစ်ချက်ထောက်မယ်နောက်ပြီးအင်းရဲဒီလောက်မှာထားပြီးရင်သူ့ထိုးမူချင်းတော့ဒီဘက်ကိုရွှေ့ပြလိုက်မယ်အဲလောလောရွှေ့ပြလိုက်မယ်ကြီးလိုက်မယ်အဲအဲ့လိုမျိုးလေးစလက်ဝါတဲ့နော်Okay ยามาเสียมานานทุกข์ပြောကျင်တာကဒီတနတ်မှာဆရာတို့ကလျှက်စစ်ကိုပေးပေါ်ကျင်တာမို့လို့ဒီဘက်အရှိရဟာတွေပေးမပေါ်ကျင်တော့ကြောင့်မို့ကီးဘောဒ်ကနေပြီးတော့တီကိုထောက်ပါ over city ထောက်ပါတထွေမူရှင်းချက်ထောက်ထောက်ပြီးရင်အင်းနေတဲ့ဝင်နေနောက်ဆုလိုက်မယ်ဆိုပြီးတော့သူ့ကို0ပေးလိုက်မယ်အဲ့ဆိုဒီနားလောက်မှာသူလျှက်စစ်ကပေးပေါ်လာပြီးတော့အလုပ်လုပ်မယ်နော် Okay နော်သူနည်းနည်းကောင်းကျင်းလိုက်မအောင်ကွက်တီတပြ Okay Okay သူတစ်ချက်တော့ကီးဘောဒ်ကယူထောက်လိုက်ယူထောက်ပြီးဆရာတို့ကအင်းနေတဲ့ဒီနားတနတ်မှာထားမယ်ထားပြီးရင်ဆရာတို့မှာဒီမှာ over city မှာသူ့ကိုဘယ်တော့ထားမယ်ဆိုရင်ဒီနားလေးကိုတစ်ချက်ထောက်ပေးလိုက်ဒါဆိုရင်ဒီနားလေးရဲ့ G ယူလိုက်တယ်နောက်ပြီး internet ကိုနည်းနည်းလေးပဲနောက်ဆုံးတော့အများကြီးမဆုံးနဲ့နည်းနည်းလေးပဲနောက်ဆုံးအဲဆိုပြီးသူ့ကိုဘယ်လောက်မလဲ0ထားပေးလိုက် over city မှာ0ထားပေးလိုက် okay အဲဆရာတို့တာလေးကိုကြီးလိုက်မယ်ဒါလေးကိုပြန်သိမ်းထားဗျာကြီးလိုက်မယ်โอเคไอ้ตัวเนี้ยแหละยามแล้วเลซิเล็ดตาเลยยามเลซิเล็ดตาเลยยามเสียตัวมาเลซิเล็ดตายูโยตะไนไม่ขึ้นนี่だแม้เสียอ่ะบาลงไม่สวยกาลาเลแท้จริงดีแหละเลซิเล็ดตาเลกาลาเลเลยสวยไม่หล่าหล่าก็ได้อย่างเสียตัวมากาลาแท้พูดด้วยจ้ะตัวมาเรกลิทออกมั้ยนี่ยูมาบาอยู่มั้ยสวยนี่มากาลาก็จ้ะแล้วเสียตัวมาอะจัสมินเลียกูอยู่ไล่มั้ยเออจัสมินเลียกูอยู่ด้วยกาลาชิมแล้วจ้ะกาลาก็เป็นหน้ามาชิมเลยดีนาแต่อะต้ายตาทีแล้วไปชิมหมดตู้จะทอดมั้ยคีย์บอร์ดก็อยู่ทอดอ่ะดีคีย์ดิปอทาๆอ่ะพี่ทีมาดีอะจัสมินเลียก็จะทอดมั้ยดีกาลาดีก้ามาดีอ่ะอย่างเปียงมาเอออัฟเฟคก็นี่ไปแล้วเซลล์เปยตัวมั้ยဆိုလို့ရှိရင်มาคาร์โคเรชั่นก็นี่ပြီးတော့คาร์บอนကိုตั้วมั้ยตั้วပြီးแล้วရှိရင်တို့ဒီมากาลาก็ตู้บายยื้อทาไปได้มั้ยဆိုဒီมาဒီเนี่ยมาเธอบราကိုยื้อทาไปได้
ဘလားကိုယူရပြုစီဒီမှာဒီမှာကာဘမှာထူကမူရှင်းချက်ထောက်ထောက်ပြောလို့ရှိရင်ဆက်တော့မှာသူ့ကိုနည်းနည်းလေးအင်ဒီကေတာတန်လေးနည်းနည်းနောက်ဆုံးမယ်ဆိုပြဆက်တော့မှာသူ့ကိုဒီဒီဒီအဆက်လေးနေရာလေးချက်ထောက်လိုက်ဒီရမနော်အဲ့မှာဒီနာလေးချက်ထောက်ပြီးတော့ရှင်းရင်ဆက်တော့မှာဒီနာလေးချက်ထောက်ဒါလေးချက်ထောက်ပြီးဒါကိုချက်ထောက်လိုက်ဒီမှာအဆက်ပွားလေးတွေအဲ့တော့မှာသူ့ဒါလေးဆွတ်တင်ပြီးလိုက်မယ်အစဒီလန်းလေးကိုပဲဆရာဖွေးခြင်းလားဒီလက်စရဲ့အကြောင်းကြောင့်ဒီလန်းလေးဖွေးခြင်းလားမလို့ဒီမှာဒီမျိုးလေးတော့ဒါပေမဲ့အင်ဒီကေတာကီးဘုတ်ကယူထားလိုက်ကွာယူထားလိုက်ပြီးအင်ဒီကေတာကိုနည်းနည်းလေးနောက်ဆိုးလိုက်မယ်နည်းနောက်ဆိုးပြီးသူ့ဒါလေးကိုနည်းနည်းလေးပြန်ပြီးတော့တဲလုပ်ပြီးလိုက်အဲနောက်ပြီးအင်ဒီကေတာကိုနည်းနည်းနောက်ဆိုးမယ်အဲနောက်ဆိုးသူ့ဒါလေးကိုဒူလေးဆွတ်တင်ပြီးလိုက်ဒီ sorry နည်းနည်းဖြည်းဖြည်းပဲလို့နော်ဒီလမ်းကြောင်းဒီလမ်းကြောင်းလေးကိုဒီလမ်းလေးကိုဆရာဒီလက်စရဲ့အရေးကြီးထင်နေတာမဟုတ်တော့နော်အဲနည်းနည်းနောက်ဆိုးမယ်ဒါလက်စလက်တဲ့ပုံလေးအတူဒါလေးနည်းတင်ချမယ်အဲ့တင်ချမယ်နောက်တော့အင်တာနက်ကိုနည်းနည်းနောက်ဆုံးမယ်နောက်ပြီးသူ့ဒါလေးသူဆွတ်တင်ပြီးမယ် Okay အဲ့ဒါပေါ်ရရမယ်နော်အောက်ပြီးဆက်လို့မှဒါလေးကိုဆက်လက်ပြီးမယ်ဆက်လက်ပြီးဒါလေးနဲ့အင်တာနက်နည်းနောက်ဆုံးဝင်နည်းနောက်ဆုံးပြောလို့ချင်းရင်ဒါလေးကိုဒါလေးနည်းပြန်ချလိုက်အောင်တင်ချတင်ချမြန်မာတင်ချတော့ okay အဲ့ဒီဆက်တာလေးဆက်လက်ပြီးပြီးလို့ရှိရင်ကီးဘုတ်ကနေပြီး control ရဲ့ cl ကိုတွဲနှိပ်လိုက်ပါနောက်ပြီးအင်တာနက်နည်းနောက်ဆုံး control ရဲ့ v ရဲ့နှိပ်တာ copy ကူးလိုက်ပြီး error တော့ထားမယ် control ရဲ့ v ရဲ့နှိပ်မယ် okay ဒီတိုင်းလာဒီပထားမှာ control ရဲ့ v ရဲ့နှိပ်မယ် okay ဒါမြန်ဝိုက်ဒီဘက်မြားထားတယ်ကိုလုံးဆက်လက်ပြီး delete လုပ်လိုက်ဒါကြောင့်ဒီတန်းဒီ key ရဲ့တန်းဒီပထားမှာမဟုတ်လို့နော် okay အဲ့ဒီဆက်လို့ဒီမှာဒီတန်းထားမယ်ဒီနန်းထားပြီးသူ့ကိုလည်းဆရာတို့ကဘာလုပ်မလဲဆိုရင် over setting နဲ့ပဲ short မယ်အဲ့သူတစ်ချက်ထားမယ် keyboard ကနေပြီး tio ထားပါဒီထောက်ပါဆက်လို့ပါဒီတန်းမှာဒီကီးပင်တန်းမှာပဲဆက်တော့ကဘာလို့မဲဆိုလို့ရှိရင်သူ့ထိုးမူရှင်းချက်နောက်အင်ဒီကေတာနောက်ဆုံးမဲနောက်ပြီးသူ့ဘာလို့မဲဆိုရင်0ပေးမယ်ဒါလည်းဆက်ထိုးမူရှင်းနဲ့ပဲသူ့ပဲ short မယ်နောက်ဒီနာတန်းမှာပဲနောက်ဘူးနေတစ်ချက်ထောက်မယ်နောက်ပြီးဒီနာလေးတစ်ချက်ထောက်ပါနောက်ပြီးအင်ဒီကေတာနည်းနည်းနောက်ဆုံးမယ်နောက်ဆုံးပြောလို့ရှိရင်ဆက်တော့မှသူ့ကိုဘာလို့မဲဆိုရင်ထိုးမူ0ပေးမယ် okay အဲ့ဒါဆက်တော့တို့လိုက်ကြည့်လိုက်မယ်okay လေးစလာလာအတက်ဝင်သွားပြီနော်မခက်ပါဘူးနော် okay အဲ့ဒီပါဆိုရင်မရဘူးလားရပါပြီနော်အဲ့ဆိုလွယ်ပါရနော်အဲ့ဆရာတို့မှာဆိုရင်ဒီကားလေးကိုလုံးဆရာတို့အစဆုံးကာလာလေးချိန်ညာကြတော့ကျ adjustment layer တခုထပ်ခေါ်အောင်မယ်နေယူမှာ adjustment layer ခေါ်မယ် copy ဆရာတို့မှာသူ့ကာလာချိန်မယ် calculation တွေကာဘန်ကနေပြီးတော့ calculation တွေကာဘန်ကိုသွားပြီးဆရာတို့မှာကာလာတင်မယ်ကာလာတင်မယ်ချိန်မယ်ပေါ့နော်ဒါလေးကကာလာလေးတွေပြန်ပြီးတော့ချိန်ပြီးလိုက်မယ်ဆူဆူပြီးပြီးလေးပြောအောင်မူးအရေးလေးပေါ့အဲ့ဒါလေးကာလာချိန်လိုက်တာဒါကာလာယူတဲ့နဲ့ချိန်တာနောက်လို့ effect ကနေပြီးတော့ calculation เสียเนี่ยเลเวลตัวมั้ยตู้เลเซอร์ดาลิปิดตินทาไปได้ดาลิปิดติมั้ยรีมาปิดติมั้ยบลูมาเนเนลิปิดไปแล้วช็อตทาไปมั้ยถ้าจะตัวโตเคลียร์ซิเยคัลเลอร์เชนอ่ะเนาะหล่าเลยเนาะดีโตบลูย้อมมั้ยဆိုလို့ရှိရင်ตัววิดีโอบอร์ดโดนปิดပြီးတော့คัลเลอร์เชนလိုက်တာเนาะโอเคအဲ့မှာဆရာတို့ရာကြီးကြီးလိုက်မယ်โอเคရာစီရမယ်เนาะโอเคဒီလောက်ပဲเนาะဒါကြတော့ဆရာတို့မှာကာလာချင်ကအတန်ထည့်ကြည့်လိုက်မှာကွာ effect ဒီ project pad နဲ့သွားပြီးဒီမှာ sound effect တွေထည့်ကြည့်လိုက်မယ်ကြည့်လိုက်နားတော့ကြည့်မယ် okay မိုက်ရေเนาะလျှက်စစ်နဲ့ဘာဖြစ်လို့ဆိုရင်အံဝင်ညမဖြစ်ပါဘူးလားဖြစ်သွားရေเนาะအဲ့ဆိုရင်ဆရာတို့ဒါဆိုရင်လျှက်စစ်လက်တာလေးကသဘောမကျပါဘူးလားတဘောကြပါတော့ okay အဲ့ဆိုလို့ရှိရင်မရဘူးလားရမယ်เนาะဆရာတို့မှာလျှက်စစ်လက်တာမှာဒီနားတွေနေပဲတခုလက်ပတ်ပတ်သူလက်တယ်เนาะဒါတရားတော့လက်ပါနော်โอเคအဲ့ဒါပြန်ကြည့်ကြည့်လိုက်အောင်ကွာမူးရတဲ့ဇာန်လေးပထမဟာနဲ့ရဟာနဲ့ကိုကဆိုပြီးမူးမြော်အောင်လားโอเคလက်စစ်လက်မှာလမ်းနေရောဖောဖောဖြစ်ကုန်တယ်နော်ကြောက်စရာကြီးနော်လက်စစ်လက်လိုက်ရနော်โอเคနော်အဆင်အလုံးမဲ့ဒီမူးရတဲ့သင်ငန်းစာလေးကဒီတော့ပဲရတယ်မလားဆရာတို့မှာဘောင်လေးထုတ်မယ်ဆိုဘောင်လေးကမနေယူမှာ solid ကိုယူမယ်နောက်ပြီးဆိုရင် okay ပေးမယ်နောက်တစ်ခုတင်ဆရာတို့မှာ mask မှာဒါလေးကိုဘောင်လေးထုတ်မယ်လို့နိုင်ငံရေးရှင်စကားတွေမှာတွေ့တဲ့ design လေးပေါ့ဒါဘောင်လေးထုတ်လိုက်တယ်နောက်ပြီးဒီမှာဆိုရင်ဆရာအတက်မှာဒါလေးကိုယူပြီး set trick ကိုယူပြီးဘောင်ဖြစ်သွားတာ okay အားဆရာတို့ကကြီးကြီးလေးလို့ရပါပြီခင်ဗျာဒါဆိုလက်စစ်လက်တာမူးရတဲ့ design လေးကဒီလိုမျိုးလေးပေါ့နော် okay လွယ်ပါရဲ့နော်မခက်ပါဘူးနော်ဘာမှမခက်ဘူးပေါ့နော်လွယ်နော် okay okay เนาะ address လက်တဲ့ design လေးပေါ့เนาะအဲ့ဆိုရင်ရလိုက်မယ်เนาะလွယ်ပါတယ်เนาะ okay အဲ့ဆိုရင်နောက်တစ်ခုနေဆရာဘာလုပ်ရမလဲဆိုလို့ရှိရင်ဒီမှာဘာထပ်လုပ်ရမလဲဆိုရင် okay เนาะအဲ့ဆိုရင်မူးရရတယ်เนาะမူးရတဲ့ design လေးရပြီเนาะရပြီဆိုရင်ဆရာတို့မှာနောက်တစ်ခုဘာလုပ်ရမလဲဆိုလို့ရှိရင်ဆရာတို့တွေဒီဒါဆိုရင်မူးရတဲ့ design လေးပြီးသွားပြီဒါဆိုသိမ်းလိုက်ရုံပဲဗောနော video ဆရာတို့ compose လုပ်ပြီးတော့ဘာလို့မလဲသိမ်းလိုက်ရုံရပြီเนาะအဲ့ဆိုရင်ဆရာတို့နောက်တစ်ခုနေဆရာတို့မှာမူးရတဲ့ design ပြီးတော့နောက်တစ်ခုဆရာကဘာလုပ်ရမလဲဆိုရင်
ဟိုဟာနှင်းကြတဲ့ design လုပ်ချင်တယ်အဲ့တော့မူဆရာမဒီ video ကိုတသက်နောက်ထပ် composition တစ်ခုတက်တည်ဆောင်မယ်ဒါနှင်းကြတဲ့မူရ design ပြီးရဲ့တင်လိုက်ဒါဆရာတင်ငန်းစာအနေနဲ့ပြမှာမဟုတ်နှင်းကြတဲ့ design ထပ်ပြအောင်မယ်အနှင်းနေဘယ်လိုကြမလဲဆိုတော့မှ video မူပဲနောက်ထပ် composition တစ်ခုထပ်ယူလိုက် okay ဒီမှာဒါ video တရား video ဆွဲထည့်လိုက်ဒီပေါ်ရောက်သွားတာနော် composition အငုံပေါ်ဆွဲထည့်ရင်ဒီပေါ်ရောက်သွားတယ်ရောက်ပါဆရာဒီ video ဆရာနှင်းကြတဲ့ design လုပ်အနှင်းကြဖို့တော့ကြောင့်မို့ effort ကနေဆက်လုပ်ပေးသွားမယ်ဆိုရင်ခုနက simulation မှာပဲခုနကစစ်စီရီမိုကရာစီစီဆွန်ဖေးဆိုတဲ့ဟာလေးကိုတစ်ချက်ထောက်ပြလိုက်။ Okay အဒါပထမတိုင်းမှာပဲတူတူပါပဲတော့နှင်းနေကြလိုက်တူလား။နှင်းဆက်လေးကြီးကြလိုက်တူလား။နှင်းဆက်လေးတူလား။အဲ့ဒါအဒါမင်းပဲနှင်းဆက်လေးကြလိုက်နှင်းဆက်လေးနည်းလာလေးများလိုက်တယ်။နောက်ပြီးဒါလေးတွေကအတိတ်နဲ့လေးတွေ site လေးဒါလေးဆက်လေးအကြီးလေးတွေဒါလေးကကိုကြိုက်တယ်လို့ကိုယ်ကငိုလိုက်ပြီးတော့ချိန်လို့ရတယ်နော်။ကာလာနေရနှင်းကြတယ်လို့ပြောတယ်။အဲ့ဆိုရင်တူကမိုးရွာတဲ့ design လို့ပဲတူမရဘူးလားရမယ်။နောက်ပြီးနှင်းကြတဲ့ design ကိုတူကမရဘူးလားရမယ်နော်။ Okay တော့အဲ့ဆိုရင်မခက်ပါဘူးနော်။အားလုံးပဲရှားလိမ့်မယ်လို့မျှော်လင့်ပါတယ်။ဘယ်တော့အဆလို့ရှိရင်ဆရာဒီလိုဖိုင်လေးကိုဒီနှင်းချက်ဒီမူးရတဲ့သင်ငန်းစာနဲ့နှင်းချက်တဲ့သင်ငန်းစာကိုကိုယ့်ကိုကျန်တဲ့ဟာကလေးကြီးပေါ့နော်လှုပ်ကြီးကြီးပေါ့နော်ကိုယ့်ဘက်ကိုစံသက်လေးလာကြီးပေါ့နော် Okay အဆလို့ရှိရင်ဒီဆရာဒီဖိုင်လေးကိုဒီနာမတည်းရန်တာလိုက်ပါတယ်ခင်ဗျာ